ဘူပန်ဆယ်လိုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကပြောရတော့မယ့်အချိန်ရောက်ပြီပြောသင့်နေပြီပြောမှလည်းရတော့မယ်ဆိုလို့ကျွန်တော်တို့ကထွက်ပြောရတော့တာဥပမာလင်းပြောမပြောချင်ဘူးမပြောချင်ဘူးဆိုတာဘာကြောင့်မပြောချင်လဲဆိုတော့ခင်ဗျားတို့ကသိရတဲ့အတိုင်းဘာလို့မပြောဆိုတော့ကျွန်တော်တို့ထောင်ထဲမှာနေတဲ့ဟိုကဟာပန်ဆယ်လိုကဘလို့ဟိုလူကဘလို့ဟိုလူကဘလို့လှူကြတယ်ပေါ့မလေးကလည်းကျွန်တော်ပြောခဲ့ပြီးပါစီရေးနားမလဲတဲ့လူတွေမြေပြင်မှာမရှိတဲ့လူတွေအကုန်လုံးကစပိုးတွေနဲ့အကုန်လုံးကမရေရှိရမရေဆုတော့ခါကျတော့အောက်ခြေမှာရှိရရဲပေါ်လည်းရှိကိုတိုက်ရိုက်မရဘူးနော်ဒီကာလာကိုလေ PDF တွေကိုတော်တဲ့ကိုလက်ခံဖို့အတွက်ကိုတိုင်းရင်းသားတွေကိုနောက်ွယ်ရတယ်ပြီးတော့ဒီဒီအဓိကကတော့ဒီယတခါပေါ့ယတခါကျွန်တော်တို့ဒီဖန်အံပေါ့အဲ့တော့ဖန်အံကတက်မှမှုတွေတရင်မှုတွေ PDF တွေကိုလှုပ်ခိုင်းတာအဲ့ဆောနာပြောတယ်ပေါ့တွားခိုင်းတာအဲ့တော်တဲ့ဝင်တော်တဲ့ဝင်တော်တဲ့ဝင်ခိုင်းတာဝင်ခိုင်းမဲ့သူက88ကလို့လူမသိသူမသိကြိတ်ချင်တာသိတယ်မလားအခုလို့လေမြန်နဲ့ကျဲလိုက်ဟိုဥစ္စာခွဲလိုက်အဲ့လိုလှုပ်စီချင်တာအဲ့လိုလှုပ်စီချင်တဲ့ခါကျတော့ဒီကအချိန်နေတည်းကလည်းကျွန်တော်တို့ကမျိုးသိမ်းရမှာဖြစ်တဲ့အတွက်88ရဲ့ပုံစံတွေ88တုံးကကိစ္စတွေနောက်တော့93တုံးကထော်ပိုင်းစစ်စင်ရေးပေါက်ကြားမှုတွေနဲ့ကျွန်တော်တို့ကပြန်လဲခြုံငုံသုံးသက်ပြီးတော့6လေးလုံးတုံးကကိစ္စတွေနဲ့ပြန်ပြီးတော့ခြုံငုံသုံးသက်ပြီးတော့ကျွန်တော်တို့ကမြို့ပေါ်တိုက်ပွဲတွေဖော်ဆောင်မှရမယ်တော်ရင်းနဲ့မြို့ပြင်တပြိုင်တည်းတည်းအဆင်ပြေမှဒီမျိုးသိမ်းတိုက်ပွဲကအောင်မြင်မယ်ကျွန်တော်တို့အဲ့လိုဆုံးဖြတ်ချက်ချတယ်စီမံချက်ထဲမှာလည်းအဲ့လိုပြီးပါတယ်ကျွန်တော်တို့ရှိမှအချက်လက်တွေကိုရှိတယ်ဗျအဓိကပြဿနာကတိုင်းပြည်မှာဆောလာပြောတယ် NUG ဆိုတာလည်းကျွန်တော်တို့ထောက်ခံခဲ့ပေးဘူးတာပဲအချိန်ကာလတစ်ခုอ่ะပေါ့ဘာကြောင့် NUG ကိုအဲ့အချိန်ကာလကကျွန်တော်တို့ကထောက်ခံခဲ့လဲဆိုရင်ကျွန်တော်တို့မဖမ်းခံခဲ့တလားပေါ့ပြဿနာတွေက CRPH ကဒီလက်ဂျက်တမစ်ဖြစ်တဲ့နိုင်ငံတကာကအတိအမှတ်ပြုလာတာဒီလက်ဂျက်တမစ်ရှိတဲ့ဒီ CRPH ကိုအားလုံးကတည်ဟာလားအဲ CRPH ကလည်းတိုင်းသားဒေသတွေမှာဘလို့အခြေခံလဲဆိုတော့သူတို့တာလည်းအနိုင်ရလွတ်တော်ကိုယ်စားလေသူတို့တာလည်းအနိုင်ရအစိုးရ Okay ဟုတ်ပါပြီအဲ့ဒီအနိုင်ရအစိုးရဆိုလို့ရှိရင်လက်ရှိသွားမဲ့လမ်းကြောင်းလေလက်ရှိတော်လန်ရေးပေါ်ရောက်လာတဲ့အခြေအနေမှာခင်ဗျားတို့ဘလို့တွန်းတိုက်ပြီးတော့ဒီအာဏာကိုပြန်ရအောင်ခင်ဗျားတို့တရားဝင်နိုင်ငံတော်ရဲ့အာဏာကိုတကယ်လက်ဂျက်တမစ်ရှိအောင်ဘယ်လိုလုပ်ကြမလဲလို့မေးတဲ့ခါကျတော့သူတို့မှအဖြေမရှိဘူးအဲ့လိုအဖြေမရှိရင်ကနေပြီးတော့ CRPH နဲ့ NUG ကကွဲထွက်သွားတယ်ပေါ့ဗျာ CRPH နဲ့ NUG ကကွဲထွက်သွားတယ်ပေါ့အဲ့တော့တကယ်တမ်းကလူထုကအစိုးရငတ်နေတဲ့အချိန်မှာလူထုကအစိုးရငတ်နေတဲ့အချိန်မှာ NUG ကိုလုံးဝပုံရောပြီးတော့ထောက်ခံလိုက်ကြတယ်ဆောက်ပြဒနာဘာဖြစ်လဲဆိုတော့ဒီပန်ဆယ်လိုဆိုတဲ့အမျိုးသမီးရယ်ပန်ဆယ်လိုဆိုတဲ့အမျိုးသမီးရယ်မောင်မောင်အေးရယ်လားရကောင်းခဲ့တဲ့လူတွေမဟုတ်ဘူးကျွန်တော်တို့နိုင်ငံမှာရှိတဲ့လူထုအားလုံးဒီလဲကျွန်တော်တို့ရဲ့လူထုခေါင်းဆောင်ဒီဒေါ်အောင်ဆန်းစုကြည်လို့ပဲဗမာအများစုကသိတာကြတာဖြစ်တယ်အဲ့လိုဖြစ်တာကြတာရှိတဲ့ခါကျတော့ဒေါ်အောင်ဆန်းစုကြည်အနာကိုပန်ဆယ်လိုဘလို့ကတ်ခဲ့တယ်ဒေါ်ဆန်းစုကြည်ရဲ့နားဘလို့ချင်းကပ်ခဲ့တယ်ဆိုတာကိုဘသူမှမသိကြဘူးသိတဲ့လူတော့နည်းတယ်မပြောရဲကြဘူးအဲ့တော့ကျွန်တော်တို့ပြောချင်တာက LDD 66ခုနဲ့68ခုနှစ်တိကိုမာနယ်ဘလော့ဒေတာနဲ့ရှိတဲ့နော်မာနယ်ဘလော့ဒေတာမှာရှိတဲ့ LDD LDD တွေကိုဒေါ်ဆန်းစုကြည်ရဲ့ LDD ကိုယ်တိုင်ကထောက်ခံခဲ့တာဒီဟာကအမှန်တရားဆိုပြီးထောက်ခံခဲ့တာ။သမိုင်းတွေပြန်လည်ကြည့်လို့ရတယ်။အဲတော့ NCGUB တော့ကကျွန်တော်တို့68ထိမန္တလေးဘလော့ကြီးမကြခင်အထိပေါ့68ထိကိုတကယ်ကိုစင်စနာရှိရှိနဲ့နေခဲ့ဘူးလေ။အဲ့ချိန်အဲ့ကာလကလည်းမဲဆောက်မလို့နေရမျိုးမှာအာဆောနာပြောတဲ့လူပေါင်းတဲ့တို့ ABD တို့အခြားအခြားသောဟိုပေါ့ပါတီ site တွေဒီအာသ site တွေအခြားဒီဆောနာပြောတဲ့ဟိုတမကအဖွဲ့တွေပေါ့အကုန်လုံးစုပြီးတော့ရုံးဆိုင်ကြတယ်။အဲ့ဒီချိန်မှာအဲ့ဒီချိန်မှာလည်းလိန်လည်မှုတွေရှိတယ်ဘလို့လိန်လည်မှုတွေရှိတယ်ဆိုတော့ကျွန်တော်တို့လိုက်ဖမ်းတဲ့အချိန်မှာထွက်ပြေးသွားတယ်အဲ့ဒါ ABSDS ကလူတွေသိတယ်အဲ့ဒီတော့လည်းဒီရဲဘော်တွေကတော့တောထဲမှာတိုက်လိုက်ပြုတ်လိုက်နဲ့အခုခစ်တဲ့ဆိုးတဲ့အချိန်တွေအဲ့လိုအခုခစ်လို့ပုံစံမျိုးတွေနော်အတန်အသိမကြရလဲကျွန်တော်မတက်နိုင်ကျွန်တော်ဖုန်းနဲ့ပြောနေတာနော်အ
အဲ့တော့ကျွန်တော်တို့ပြောချင်တာဘာလဲဆိုတော့လက်ရှိရှိနေတဲ့အခြေအနေတွေမှာကျွန်တော်တို့ပြည်သူလူထုတွေအကုန်လုံးကမသိဘူး။ဟိုးအချိန်ကလူမသိသူမသိနဲ့တိုင်းသားတွေပေးဆက်ခဲ့ရတဲ့အခြေအနေတွေအများကြီးရှိတယ်။နော်ဥနုတော်ခိုးတယ်။နော်ဥနုတော်ခိုးတယ်။ ABDS တော်ခိုးတယ်။အဲ့တော့အဲ့လိုတော်ခိုးတဲ့အခြေအနေတွေမှာတိုင်းသားတွေကပဲကူညီခဲ့ဘူးလား။တိုင်းသားတွေကပဲအနစ်နာခံခဲ့ဘူးလား။အခုတိုင်းသားတွေသားမှာသောကပြောသလိုဟိုတယံဇာရဆိုတာတိတ်မရှိတော့ဘူးဗျ။အရင်တော့တယံဇာရကျွန်းလို့ရွှေလို့ရှိတဲ့အချိန်တော့တိုင်းသားတွေအကုန်လုံးကထောက်ပံ့ကြတယ်၊ကူညီကြတယ်။အဲဒီကျောင်းသားတွေဆိုရှင်လုံးဝဟိုဘယ်လိုပြောမလို့တိုင်းသားခေါင်းဆောင်တွေအားပေးတယ်။ဟင်။အဲတော့96 99မှာ AB စကွဲတယ်ဗောဗျာ။အဲ့လိုကွဲတော့လဲဘယ်လိုဖြစ်လဲ။တော်လည်းပေါ့တစ္ဆာရှိတဲ့လူတွေကတော့ကြံခဲ့ကြတာပေါ့ဒီလိုပါပဲအခုလက်ရှိဖြစ်ပေါ်နေတဲ့အခြေအနေကိုကျွန်တော်ပြန်တွက်ပြမယ်ဆောတော့ပန်ဆယ်လိုကိစ္စကိုသွားမယ်ညတည်းကပြောချင်တာအဲဒီစကားညလိုင်းကတိတ်မကောင်းညစနေရိုးမှဆိုတော့လူချင်းတိတ်စင်ပြီးတော့တောထဲမှာအဆင်မပြေဘူးအဲ့တော့ကျွန်တော်တို့ကပြောချင်တာဗာလဲဆိုတော့ဒီပန်ဆယ်လိုတယောက်ကိုပုံအောလိုက်ကြတယ်လုံယုံတယ်နောက်ကနေဟာမမပန်တို့ဘာတို့အမေသမီးတို့ဘာတို့အောင်ရမယ်တို့ဘာတို့ညာတို့ပေါ့သိတယ်မလားကျွန်တော်တို့ကအဲ့မှာတည်းကစိတ်မကောင်းဖြစ်ရတယ်။ဘာကြောင့်လဲဆိုတော့လိန်ကားရတော့မယ်ငါတို့ပြည်သူတော်တော်များများတော့လိန်ကားရတော့မယ်ဆိုတိလိုက်ပြီ။ဥပန်ဆယ်လို့ဘာကြောင့် FBI ကဖမ်းလဲ။ဒါစကားစရဲ့လောက်ွက်ဖြစ်တယ်။အဲ့ဒါတွေကိုခင်ဗျားတို့သိဖို့လိုတယ်။စကားစသည်အမေရိကန်ကိုသူတို့ legitimate ဖြစ်ဖို့အတွက်ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေတိုင်းကျွန်တော်တို့တွားနေပါတယ်ဆိုတာကြီးကိုတသွင်းသွင်းဘာကြောင့်ပြောတာလဲဆိုရင်သူတို့ဒီအာဏာပိုင်အဖွဲ့အစည်းဖြစ်သည်တရားဝင်အစိုးရဖြစ်သည်ဆိုတာကိုသူကပြောချင်တာ။ဆိုလိုချင်တာမဲလိန်နဲ့မဲခိုးတယ်လို့သူတို့ဆွဆွဲတဲ့အချိန်ကကျွန်တော်ပြောခဲ့ဘူးတယ်ရှင်းရှင်းလေးလွတ်တော်ရှိတယ်ဗျာပြည်တော်စုတရားလွတ်တော်ချုပ်ရှိတယ်ဗျာအဲ့ဒီအချိန်မှာကျွန်တော်တို့ရှေ့နေတဲ့ကိုယ်တိုင်ကြန့်ခိုင်ရဲ့ဘက်ကနေပြီးတရားဆွဲပေးတယ်ဟုတ်ပြီ NLD မဲခိုးတယ် okay ဟုတ်ပြီခိုးဘလောက်ခိုးလဲခုနှစ်သန်းနဲ့ဗျာနည်းနည်းများပါပြီအဲ့ဒါကြီးကတော့2,300လောက်ဆိုကျွန်တော်မပြောဘူးဒါမှားတာလည်းရှိတယ်ခိုးတာလည်းရှင်းရှိမှာပါဗျာဆိုလိုချင်တာတရားဥပဒေစိုးမိုးမှုတရားဥပဒေစိုးမိုးမှုလို့ပြောနေတဲ့လူတွေကိုယ်တိုင်ကိုကဟုတ်လားကျွန်တော်တို့နိုင်ငံမှာတရားဥပဒေစိုးမိုးရင်းနဲ့အာဂရီတရားကိစင်းရေးဆိုတဲ့ပြောနေတဲ့စကားစမင်းအောင်လိုင်ကသူကိုယ်တိုင်ကတရားမျှတမှုရှိသလားသူကိုယ်တိုင်ကတရားမျှတမှုရှိသလားဒါဆိုရှင်တရားလွတ်တော်မှာတရားဆွဲကြလေတကယ်လို့ကြန့်ခိုင်ရေးဘက်ကအချက်လက်ရှိကြန့်ခိုင်ရေး NLD ကိုတရားဆွဲဖို့ NLD ရဲ့လိုက်ဖြေရှင်းဖို့ဒါအမှန်တရားအဲ့တော့ဆိုတော့ပြောချင်တာကဘာလဲဆိုတော့လွတ်တော်မှာလည်းဒီစကားစဘက်ကလူတွေကအားတာတယ်လွတ်တော်မှာအယုံကြည်မရှိဆိုတဲ့အဆိုတင်သွင်းလို့တင်သွင်းပိုင်ခွင့်ရှိတယ်တင်သွင်းပိုင်ခွင့်ရှိတယ်အဲ့ဒါဆိုလို့ဆိုချင်းလွတ်တော်ကြီးရှိရတာနဲ့လွတ်တော်ကျင်းပပေးလိုက်ပေါ့အဲ့ဒီအချိန်မှာထားကန့်ကွက်ပေါ့မဲစင်းတွေတော့ဒါကြီးဒါကြီးမှားနေပါလေဆိုငကိုတဲကအာနာသိမ့်ကျင်လို့သိပါမယ်2019ကကျွန်တော်တို့ပြောခဲ့တဲ့အချိန်တော့ကျွန်တော်တို့စစ်ရေးအဆုံးရောက်လေဟာစစ်သွေးကြွတယ်အဲ့ဒါခင်ဗျားတို့တကုံစိတ်ကမ်းမဲဆန္ဒနေရာကောင်းလေးရယ်နော်တောင်တကုံမဲဆန္ဒနေရာကောင်းလေးပူတိတယ်ဒါကျွန်တော်နာမည်တွေတက်ပြီးမပြောသေးဘူးဘာကြောင့်မပြောဘူးလဲဆိုတော့ပုဂ္ဂိုလ်ရေးတွေကျွန်တော်မတိုက်ခိုက်ချင်ဘူးလက်ရှိပုဂ္ဂိုလ်ရေးဘာကြောင့်တိုက်ခိုက်တာလဲပန်ဆယ်လိုရှင်းရှင်းလေးဆိုတော့ပန်ဆယ်လိုတိုက်ခိုက်ရခြင်းအကြောင်းရင်းကစကားစသည်သူလက်ရှိအခြေအနေမှာစကားစကဘာလို့ထားလဲဆိုတော့အမေရိကန်ကိုတိုင်လာတယ်သူ့ပထွေးကိုတိုင်တော့အချက်လက်တွေအကုန်လုံးနဲ့တိုင်လာတယ်။နောက်တော့ဆောလာပြောဆို MOD เนาะအဲဒီ MOD ဘာကြောင့်ဖြစ်ပေါ်လာသလဲ။ကျွန်တော်တို့ဖမ်းခါပြီးတဲ့နောက်ပိုင်းမှာ MOD ဆိုပြီးတော့ခေါင်းစဉ်မရှိတော့ခေါင်းစဉ်ရှာပြီးတော့လွတ်တော်ကိုယ်စားလှယ်တွေရတယ်ဆောလာ NUG နောက်ကိုပြည်သူတွေအကုန်ပါသွားတဲ့အချိန်မှာအနိုင်ရတဲ့လွတ်တော်ကိုယ်စားလှယ်တွေမန်တက်နေတဲ့လွတ်တော်ကိုယ်စားလှယ်တွေကတိုင်းသားဒေသတွေမှာမနေရတော့ဘဲနဲ့သူတို့နေဆက်တွေကိုသွားပြီးတော့ဖင်ရားပြီးတော့ဒါတော့ငါတို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှာ PDF နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပူးပေါင်းမှရမယ်ဆိုပြီးတော့စားစရာမရှိနေစရာမရှိလို့ဖန်ငွေရှာတဲ့သဘောမျိုးကိုသူတို့လှုပ်ဆောင်တာအဲ့ဒါခင်ဗျားတို့သိရဲ့ဗျเนาะကျွန်တော်တို့ကဆောရပြောဆိုလို့ပြည်သူလူထုအလိန်ခံရတယ်ဒေါ်လာ6သန်းရတယ်ဒေါ်လာ3သန်းကိုဟိုမှာဘယ်မှာလက်လက်ဝယ်တယ်ဆိုတာကျွန်တော်မပြောတော့ဘူးเนาะကျွန်တော်တို့ရှိမှာချက်လက်ကရှိပြီးသားဖြစ်တဲ့အတွက်လက်လက်တွေဝယ်တယ်ခင်ဗျားတို့ဓမြတိုက်မှာမဟုတ်တာလူမိုက်ဆန်ဆန်သွားပြီးတော့တိုင်းသားဒေသမှာကျွန်တော်တို့လက်လက်ရောင်းကျွန်တော်တို့ကိုယ်ပိုင်တက်တဲ့ဒီကောင်းလေးကိုပြန်တော်လာမယ်ဆိုတော့ခင်ဗျားတို့စောက်ရည်ချင်းလောက်နဲ့မပြောနဲ့ပြည်သူစီကပတ်စံအလှခံနဲ့ရည်ချင်းလောက်နဲ့မပြောနဲ့ဥနုလက်ထက်ကအမေရိကန်ကနောက်ကကြောတော့လောက်ခွန်နဲ့ပေးတဲ့အချိန်မှာတော့မနော်အောင်မြင်ခဲ့လို့လားဆိုလိုချင်တာပြည်တော်စုစနစ်ကိုသွားမယ်ပြည်တော်စုဖွဲ့စည်းပုံအခြေခံဥပဒေမူရှိရမယ်
เนาะดีสอลอ่ะพวย2008พวยซี้บ่เฉิงกันอุบัติโกไม่จ่ายปูซุโลชิวชิ่งจนเราดีนี่อุบัติอาจารย์เนี่ยดีปั่นเสร็จโลอาจารย์เลยไปเนเน่ပြောมั้ยเนาะดีอ้าได้เฉิงสอลอจนาพวยซี้บ่เฉิงกันอุบัติไม่ชิวซุพวยซี้บ่เฉิงกันอุบัติเยซวยเลยตายซาเดต้าเลยมาตู้เยโกป่ายปะเดงกวนอ่ะเรดี้ชิบี้ตาเนาะสอลอ่ะပြောซุตะเกยโกขะมย่ารุก็โหต้ายบี้โกตะเกยฉิ่ดแต่ลูดิโซโลชิ่ง ICU UB มาซ้วยแก่แต่พวยซี้บ่เฉิงกันอุบัติโซราชิ่ดမနေဘလို့ဒေတာမှာမေတ္တရောထဒေတာမှာအတီးပြူဝီစာတိုင်းသားတွေလက်ခံပြီးသားမူရှိတယ်အဲ့တော့ဆောလောကပြောသလိုပေါ့ဟိုငါတို့သားတဲ့အစိုးကငါတကောကောပြီးတော့လုံနေတဲ့ကိစ္စကြီးကြတော့ခင်ဗျားတို့တော်တော်မှားတယ်ဗျတော်တော်မှားတယ်အဲ့မှားနေတဲ့အမားတွေအခုချိန်ကြီးဆက်မှားနေတယ်လို့ပဲအမေရိကန်လိုနိုင်ငံမျိုးကထောက်ပံ့တယ်ဆိုတာကပြည်သူလူထုကိုချပြဖို့လို့လို့အမေရိကန်ပြည်အောင်စုကကူညီတယ်ဆိုတာဟို88တည်းကယနေ့ချိန်ထိကူညီနေတာကသူ international law ရှိတယ် ICRC law ရှိတယ် UN law ရှိတယ်အဲ့ law တွေကကူညီတာဘောင်လဲကူညီတာအဲ့ဒါဘာလဲဆိုလို့ရှိရင်စစ်ဘေးရှောင်တွေလူသားချင်းစာနာထောက်ထားမှုအကူအညီလို့ခေါ်တယ်ပညာရေးကျမ်းမာရေးစစ်ဘေးရှောင်စားနပ်ရေးကဖူလုံရေးအဲ့ဒီ၃မျိုးပဲသူကဟိုကကူညီတာပေါ့နော်အဲ့တော့ကျွန်တော်တို့လက်ရှိဖြစ်နေတဲ့ပြည်သူရင်းထဲမှာရှိတဲ့အားတွေကကျွန်တော်တို့တော်လှန်ရေးအတွက်ပြည်တွင်းအားတာဖြစ်တယ်ဟိုပြည်ပမှာရောက်နေတဲ့ညီကိုမောင်နှမတွေအကုန်လုံးကလည်းတပ်ဆိုင်ရာအဖွဲ့အစည်းတွေကိုလှူဒါန်းတိုင်းကျွန်တော်တို့တွေ့ရတယ်ဝမ်းသာတယ်ကျွန်တော်တို့ကကျွန်တော်တို့ဒီအချိန်မှာတော်လှန်ရေးပေါ်မှာနားလိုက်လဲကျွန်တော်တို့ကတာဝန်ကျေသွားပြီကျွန်တော်တို့လုပ်ခဲ့ပေးတဲ့တာဝန်ကတော်တော်ကျေသွားပြီတော့ပြမယ်ကျွန်တော်တို့ကကျွန်တော်တို့ရွေးချယ်ထားတဲ့လမ်းဖြစ်တဲ့အတွက်ကျွန်တော်တို့ဆုံးအောင်ဆောင်းအောင်ရှောက်ပါမှာကျွန်တော်တို့ရဲ့ကြီးမားချက်ကျွန်တော်တို့ရဲ့ပန်းတိုင်းကျွန်တော်တို့ရဲ့ဘယ်နော်ပြထားတဲ့ဥပဒေတိုင်းပဲကျွန်တော်တို့သွားပါအဲ့တော့လက်ရှိအချိန်ဒီမှာဘာတွေဖြစ်နေလဲဆိုတော့ပန်ဆယ်လိုဘာကြောင့် SBI ကဖမ်းလဲဆိုလို့ချင်းပြည်တွင်းထဲကလှူတဲ့ခရိုနီတွေရှိတယ်လုပ်ငန်းရှင်တွေရှိတယ်ဆော့ရောပြောသလိုခရိုနီတွေကတုံးပို့လိုက်တဲ့နောက်ကိုသူတို့လိုက်သွားတယ်အဲ့ဒါဘာကြောင့်လဲဆိုတော့အမေရိကန်ကစကားဆာကိုလက်ခံတယ်ဆိုတဲ့အဆင့်မှတည်းကကျွန်တော်တို့ကစဉ်းစားဖို့တော့လိုတယ်။ဟုတ်ပြီပြည်တွင်းထဲမှာရှိတဲ့လူတွေအကုန်လုံးဒီဘသူဆိုတာသူတို့သိသွားပြီ။ပထမတော့ခရိုနီယူဖမ်းတယ်ဆိုတာကသူနဲ့မပူးပေါင်းလို့ဖမ်းတာ။အခုထပ်ဖမ်းမှာဆောလာကူညီတယ်ဆိုတဲ့လူတွေကိုလင့်ရှာယူဖမ်းမှာ။အဲ့တော့ကျွန်တော်ပြောပြမယ်။ကျွန်တော်တို့ကအမုန်းခံပြီးဘာကြောင့်ပြောနေလဲဆိုတော့တိတ်ဂယုမဆိုင်လို့ပြောတာ။ကျွန်တော်တို့ရဲ့အသက်တွေကျွန်တော်တို့ရဲ့ဘဝတွေပေးတာပြီးသားကျွန်တော်တို့ဂယုကိုမဆိုင်တာမားရင်မားတဲ့ကောင်ကိုပြောရမှာမှန်မှန်တဲ့လူထောက်ခံရမှာဒါကျွန်တော်တို့ရဲ့မူအဲ့တော့လက်ရှိချိန်မှာ UNG ဒီအမေရိကန်နိုင်ငံမှာတော်တော်များများသွက်ဆုနေပေါ့အမေရိကတို့သူတို့တွေကအဝတ်နိုင်ငံသားပေးမလားဆိုတော့မပေးဘူးသူတို့ကန့်နေမှာထားရတာအဲ့တော့သူတို့မှပြေးစရာလမ်းမရှိတော့ဒီပွဲကိုနိုင်အောင်တိုက်မှရတော့ဒါပေမဲ့နိုင်အောင်တိုက်မယ်ပြည်သူလူထုကလည်းနိုင်အောင်တိုက်မယ်ကျွန်တော်တို့ကလည်းနိုင်အောင်တိုက်မယ် EU တွေကအကောင်လုံးကလည်းနိုင်အောင်တိုက်ပါမယ်ဆိုပြီးတော့ရည်မှန်းချက်ချပြီးသားဒီပေါ်မှာပြထားတဲ့လမ်းပေါ်မှာမလျှောက်ဘဲနဲ့သူတို့ဘာနေတွေ့ဖယ်သွားတာဒီတော့လက်ရှိစကားဆသည်အလုံးစုံအုပ်ချုပ်နိုင်ပြီလားဆိုတော့စကားဆသည်50ရာခိုင်နှုန်းပဲထိမ့်သိမ့်နိုင်တယ်အထူးသဖြင့်မန္တလေးနေပြီးတော့ထားလိုက်တော့မန္တလေးပဲခူးရန်ကုန်နော်မွန်ပြည်နယ်မှာတော့မရဘူးမွန်ပြည်နယ်အချို့တစ်ဝက်တော့မရဘူးနော်အခုဒီကျွန်တော်တို့မုတ်တပားနေစားရလို့ဟိုတင်စီရဂျော်ဒီကိုလုံးဝထိန်းသိမ်းလို့မရတော့ဘူးအဲ့တော့သူတို့ကဘာလဲလို့ဆိုတော့ကျွန်တော်တို့အထဲမှာကြားတဲ့အချိန်မှာသူကဟိုလောက်ရဲကန်ရဲတဲ့လူတွေအကုန်လုံးဒီလူ50ရွေးလိုက်တယ်မဲဆန္ဒနဲ့50ရွေးတယ်လှုပ်တော်တွေမှာရှိတယ်25ရာခိုင်နှုန်းနဲ့50ရာခိုင်နှုန်းနဲ့25ရာခိုင်နှုန်းနိုင်ရင်သူတို့အစိုးရဖွဲ့လို့ရပြီဆိုပြီးတော့သူကပြောတာလက်ရှိ2008ဖွဲ့စည်းပုံအခြေခံဥပဒေကိုလည်းကန်လာတယ်ဖွဲ့စည်းပုံအခြေခံဥပဒေအတိုင်းသွားပါတယ်လည်းပြောနေတယ်တဖက်မှာရက်ဆက်ကျင်တဲ့ရက်ဆက်ယုံမာကျင်တဲ့ယုံမာတဲ့အကွက်တွေလည်းရှိတယ်။အဲ့တော့ဒီတော်လန်ရေးနဲ့ပတ်သက်ပြီးတဲ့အချိန်တွေကိုကျွန်တော်ကသုံးသပ်ပြရရင်ကျွန်တော်တို့ဒီပြည်သူလူထုပေါ်မှီခိုထားတဲ့ကျွန်တော်တို့ပြည်သူလူထုလှူဒါန်းတဲ့အခြေအနေတွေနဲ့ကျွန်တော်တို့ရက်တိကျက်တွေနဲ့ကျွန်တော်တို့ဖြည်းဖြည်းချင်းသွားနေကြတွေ့ချင်းတွေ့ချင်းအချိန်ဟုံမြင့်ပေါ်လဲဒီနှစ်ကောင်မှာကျွန်တော်တို့စူးစမ်းနေတယ်။လှုပ်ဆောင်နေကြလည်းရှိတယ်။အဲ့တော့အရွေးတစ်ခုကို2024ရဲ့6လပိုင်းအပတ်မှာကျွန်တော်တို့စစ်ပြင်နေတဲ့အချိန်တွေကိုလည်းရန်သူကရိတ်မိတယ်တချို့နေရာမှာလည်းသူတို့ကကြိုတင်ပြီးတော့ပြင်ဆင်လာတာရှိတယ်။အဲတော့စကိုင်းလိုနေရာမျိုးမကွေးလိုနေရာမျိုးတွေမှာဘာကြောင့်အခုရွာတွေမိရှုခံရလဲလို့ကျွန်တော်ပြန်သုံးသပ်တဲ့ခါကျတော့ဟုတ်ပြီအဲ့မှာရှိနေတဲ့ PDF တို့ Local PDF တို့ပကပတို့ဘာလုပ်နေလဲ
ဒီမှာစီးရဲတင်ထဲမှာပေးလိုက်တဲ့ဟိုပေါ့ဒီမိုင်းတွေရှိမယ်ဟိုတိုက်မိုင်းတွေရှိမယ်ဆွဲမိုင်းတွေရှိမယ်ရွှေတဲ့မိုင်းတွေရှိမယ်ပေါ့အဲ့လိုနီးရရှိတယ်ဒီဘက်မှာကရွာထဲဝင်ပြီးွားရင်မီးရှို့ပြီးပြန်ထွက်သွားဖို့ကဒီခေတ်မှာမလွယ်တော့ဘူးဘာမင်းတို့မလုပ်ကြဘူးလားကျွန်တော်တို့ပြန်သုံးသက်တယ်အခုဆိုရှင်ရေလေကျုံးကတော်တော်ထိနေပြီအဲ့တော့ဆောနာပြောသလိုဒီရေလေကျုံးကမသိင်ခင်မှာရေလေကျုံးကရှိနေတဲ့ PDF တွေကိုပကပနေနဲ့ပြဿနာတက်ပြီးတော့အဲ့ဒီကကလေးတစ်ခေါက်တတ်ခံလိုက်ရတယ်အဲ့တော့ပကပဆိုတဲ့ဟာကိုကျွန်တော်ပြန်တွက်ကြည့်ရင် MOD အောက်ကသွားတာဖြစ်တယ်ပြီးတော့တော်လန်ရေးမှာကသူကအောက်စားတာဖြစ်သွားပြီ UNG ကစီးပင်ပြောက်ရောက်တဲ့ရောက်တဲ့ရောက်လာတဲ့ခါကျတော့သူကဘလို့ပြန်ပြီးတော့စီစဉ်လဲဆိုတော့ပန်ဆယ်လိုကြီးကိုဖမ်းလိုက်ရင်ဆောနာသူတို့လက်ဝေခံထားတဲ့ PDF တွေရှိမယ်တော့တော့ဟိုက local PDF တော့သူမထောက်ပံ့ကိုကျွန်တော်ကြည့်နေတယ်ပကပရှိမယ်အဓိကတော့သူပကပပေါ့သူက MOD အောက်ကသွားတဲ့ပကပဖြစ်တဲ့အတွက်အဲ့တော့ဒီပန်ဆယ်လိုကိုဖမ်းလိုက်မယ်ပန်ဆယ်လိုကိုပြဿနာရှာလိုက်မယ်ပန်ဆယ်လိုရဲ့အကောက်တွေဖြတ်လိုက်မယ်ဆိုရင်ပန်ဆယ်လိုလည်းခြောက်ွားမယ်ဆောနာကတော်လန်ရေးလည်းဇဝေဇဝါဖြစ်သွားမယ်အရေးကြီးတဲ့အချိန်မှာဒါတိုက်ကတ်ဆောနာဆိုအရေးကြီးတဲ့အချိန်မှာတော့အချိန်ကိုက်လောက်တာနိုင်ငံရေးနဲ့တော်လန်ရေးမှာတိုက်ဆိုင်တယ်ဆိုတာမရှိဘူးအဲ့လိုလုပ်တဲ့အခါကျတော့ဆောလုံးကပြောသူပြည်တွင်းမှာရှိတဲ့လူတွေဟာပန်ဆယ်လူတော့မရှိတော့ဘူးဟိုလူတော့မရှိတော့ဘူးဟာဒီလူတော့မရှိတော့ဘူးဆိုတော့တွေးဝေနေကြတယ်ကျွန်တော်တို့လောက်လာတဲ့တော်လိုင်းကြီးကသူတို့မရှိခင်ကကျွန်တော်တို့တော်လိုင်းကြီးလောက်လာတာနော်အဲ့တော့ပန်ဆယ်လူကြီးအဖမ်းခံရပြီလားဆိုတော့ပန်ဆယ်လူကြီးကဖမ်းခံဝေးကြီးဗျပန်ဆယ်လူကိုဟိုတနေ့ကကျွန်တော်ကအကောက်မှာပြောတော့သူ့အကောက်ကအခုဖြတ်သွားပြန်ပြီမအိုင်းကိုသူစော်နေတဲ့ချိန်ကအဲ့တော့ကျွန်တော်ပြောချင်တာကပန်ဆယ်လိုရောင်းနေတဲ့ဈေးတွေကျွန်တော်တစ်ခုတွက်ပြမယ်နော်စဉ်းစားတော့ကိုမကိုပန်ဆယ်လိုရောင်းနေတဲ့ဈေးတွေမြန်မာပြည်ဒုတ်ပေါ့ဗျမြန်မာပြည်ကလာတဲ့ပစ္စည်းတွေတော်တော်များများသူရောင်းနေပေါ့ဟုတ်ပြီအခု transport တွေကို transport ကိုလက်ဝက်ကြီးအုပ်ထားတဲ့အစိုးရကဘယ်သူလဲအဲ့တော့ဆောလာပြောသလိုဒီ transport ကိုလုပ်နေတာဒီစကားစဖြစ်တယ်တွင်းကုန်ထုတ်ကုန်တွေကိုအာမခတ်ချက်ပေးနေတာစကားစဖြစ်တယ်ဒီစကခွင့်ပြုမှာအဲ့ဒီအမေရိကကိုရောက်ပြီးတော့အဲ့ဒီပန်ဆယ်လိုလက်ထဲကိုရောက်ပြီးတော့ရောင်းရမှာမဟုတ်လားဒါကြီးခင်ဗျားတို့မစင်စားမိရဲ့အချက်လေးတွေပေါ့နော်အဲ့ဒီစလက်ထဲရနေပြီးတော့မှပန်ဆယ်လိုလက်ထဲကိုအမှန်ရတာအဲ့တော့ပန်ဆယ်လိုကိုပြဿနာရှာလိုက်လို့ရှိရင်သူပြောတဲ့ဟိုကဒေါ်လာ9သိန်းကူညီရတယ်တဲ့ရန်တန်းကိုစစ်စင်ရို့တဲ့အဲ့ရန်တန်းကိုညတဲ့အဲ့ဒီစကားလေးပြောတဲ့အချိန်မှာကျွန်တော် line ပြတ်သွားတယ်ကျွန်တော်စစ်စစ်ရေးနဲ့ပတ်သက်ပြီးတော့အထဲမှာကျွန်တော်ရဲဘော်ခွန်ရောင်းနဲ့တွေ့ခဲ့တယ်ကျွန်တော်တေချာစစ်စစ်ငါကမေးတယ်မေးတဲ့အချိန်မှာစောစောကပြောသလိုတင်းတစ်ခုကိုလူတင်းတစ်ခုကိုတဲ့ဟိုတသိန်းထောက်ပန့်တယ်တဲ့လာစင်ကြီးအဲ့တော့တင်းတစ်ခုကိုတသိန်းထောက်ပန့်တယ်ဆိုတော့နေစိတ်ပေါ့ဗျာစားစိတ်တော့မပါဘူးအဲ့တော့အဲ့ဒီကလူတွေကလက်နဲ့လေးတွေရဖိုးဒီနဲ့လိုက်ပြစ်ဟိုကလည်းပြစ်ဒီကလည်းပြစ်အကောင်လုံးချဟိုချဒီချဟိုချဒီချချတဲ့အချိန်မှာသူများနာမည်နဲ့မှားလဲမရဘူးဗျ။နော်အခုဆောလာကျွန်တော်ပြောလို့သူများနာမည်နဲ့မှားလဲမရဘူး။ကြိုက်တဲ့နာမည်နဲ့မှားဒီဆောလာပြင်ဦးလင်တို့ဘာလို့ကထွက်တဲ့လက်ဖက်ချောက်တို့ကော်ဖီတို့နော်ကော်ဖီတို့တို့စားသောက်ကုံတို့ဟုတ်လား။အဲ့တော့အဲ့ဒီစားသောက်ကုံတွေကိုသူများနာမည်နဲ့မှားလို့ရလားဆိုလို့ရှိရင်ခင်ဗျအမေရိကန်မှာစုံစမ်းလိုက်။အမေရိကန်ရဲ့အောက်ခွန်ဥပဒေတိုင်းစုံစမ်းလိုက်။ဟုတ်ပြီသူများတကာတင်ပေးတယ်ဆိုရင်ဒါစကားစကားကိုအားပေးတာမဟုတ်ဘူးလား။စကားစားကိုပြောတော့မုန်းတယ်မုန်းတယ်မင်းအောင်လိုက်ကိုမုန်းတယ်မုန်းတယ်ဆိုပြီးတော့သူများနာမည်နဲ့လည်းယူစရာမလိုလို့ကိုယ်တိုင်လည်းရောင်းဖို့မလိုဘူးအဲ့မှာတည်းကခင်ဗျားတို့စဉ်းစားရပါဗျ။တော့ကျွန်တော်တော့ပဲပြောကြတာ။အဲ့တော့ဒီလက်ရှိဖြစ်နေတဲ့အခြေအနေဒီမှာပန်ဆယ်လိုဘယ်လိုဖြစ်လို့ပြေးသွားတာတွေမပြေးသွားတာတွေကျွန်တော်မပြောတော့ဘူး။ဟုတ်ပြီလား။ပန်ဆယ်လို48ရက်ကွက်ကနေသူပြေးသွားတယ်မြောက်တကုံမှာနေတယ်အိမ်ကြီးဘယ်လိုပိုင်တယ်ဒါတွေကျွန်တော်သူတို့သူများကိစ္စကိုဝင်မပါဘူးကျွန်တော်တော်လိုင်းရင်းနဲ့ပတ်သက်ပြီးလူပါဝါလာလို့ကျွန်တော်ပြောတာတော်လိုင်းရင်းနဲ့ပတ်သက်ပြီးပြည်သူလူထုကိုဇဝေဇဝါဖြစ်အောင်လုပ်လို့ကျွန်တော်ပြောတာအဲ့တော့ကျွန်တော်ပြောပြမယ်လက်ရှိအချိန်ဒီမှာပန်ဆယ်လိုဖမ်းလိုက်ရင်ပန်ဆယ်လိုပြဿနာရှာလိုက်ရင်တော်လိုင်းရင်းတစ်ဝက်ရွတ်သွားမယ်လို့သူတို့ထင်တာဒါပေမဲ့သူတို့နောက်မှာလိုက်နေတဲ့စောက်ပေါ်တွေကလည်းကလင်ကကြစ်ကြိုက်ပြီးတော့ဒီပြည်တွင်းထဲမှာယူဆားနေတဲ့ကောင်တွေအများကြီးအဲ့ဒါတို့သူတို့မသိဘူးအဲ့တော့မသိတဲ့အချိန်ဒီမှာလူတွေကလည်းတော်တော်လေးကိုပိတ်နေဗျကျွန်တော်တို့လူတွေကရိုးသားတော့အားကြီးတော့အသွားကြတာပါနော်ဒါတော့ထားလိုက်တော့ပန်ဆယ်လိုစပြီးတော့အမေရိကကိုရောက်တဲ့ချိန်မှာဘယ်သူနဲ့စပြီးတော့ဓာတ်ပုံတွဲရိုက်လဲမြင်လားမသိဘူးသူက faker weight ကိုယူပြီးတော့လှုပ်စားတဲ့နေရာမှာအရန်တော်တာအဲ့ဒါ psycho လို့ခေါ်တယ်ကျွန်တော်တို့ဟို
တံပြန်ထောက်လန်းရေးလို့ကျွန်တော်တို့ထောက်လန်းရေးတင်တန်းလေးမှာဆိုစိုက်ကူလို့ခေါ်တယ်ပြည်သူလူထုစိတ်ဝင်စားနေတဲ့ဥကြော်မိုးတုံးကြီးကိစ္စဟုတ်လားကုလသမဂ္ဂကိုယ်စားလှယ်မြန်မာနိုင်ငံရဲ့ကိုယ်စားလှယ်ဟုတ်လားဥကြော်မိုးတုံးကြီးကိစ္စမှာဥကြော်မိုးတုံးနာကိုကတ်ပြီးတော့ဓာတ်ပုံရိုက်လိုက်တယ်ဂျားတဲ့ပွဲသားတယောက်ပါပါတယ်ကျွန်တော်နောက်တော့မှနာမည်တွေနဲ့ပြောမယ်တလားအခုကျွန်တော်ကဘာကြောင့်ဒီစကားကိုပြောနေရလဲဆိုရင်အဲ့လိုကလိန်ကကြစ်တွေကျွန်တော်နာလာပြီးမှတ်မယ်ပြောမယ်ကျွန်တော်ကဥရိယအချက်လက်ရပြန်မေးမယ်အဲ့ဒီလူတွေကိုဖြေနိုင်အောင်ဖြေနော်ကျွန်တော်ကဘယ်အောက်ပဲဖွင့်ဖွင့်ကျွန်တော်မြင်လာကျွန်တော်ပုံစံမျိုးနဲ့ကျွန်တော်ဖွင့်တယ်ယနေ့ချိန်ကြီးကျွန်တော်တို့တော်လိုင်းရေးလောကတွေရနေပြီးတော့အပြားတစ်ချက်မှလည်းကျွန်တော်တို့ဟိုစားခဲ့တာလည်းမရှိဘူးသုံးခဲ့တာလည်းမရှိဘူးအခုတော့ကျွန်တော်ပတ်စံ3သိန်းနဲ့1000လင်ခံလိုက်ရတယ်နော် online နေပြီးကျွန်တော်မှားလိုက်တယ်ပစ္စည်းကိုဒါပေမဲ့ကျွန်တော်မပြောဘူးကျွန်တော်အဲ့ထဲကကျွန်တော်ဆိုက်ရတော့မယ်ဒါဆိုက်ရပါစေကျွန်တော်ပြဿနာမရှိဘူးကိုညံ့တာကိုကိုကလည်းယုံတာပေါ့နော်ဒါနဲ့အဖုံးကတော့ဆက်လို့ရတယ်အဲ့ကောင်တော့အခုလိုက်ခိုင်းလာတယ်အဲ့တော့ဒီနိုင်ငံကလူတွေကအရန်အဲမငေးတောင်ပါဒီနိုင်ငံကလူတွေကအရန်ရိုးသားကြတဲ့ခါကျတော့အရန်ဖြစ်ချင်တဲ့စိတ်တွေများကြတဲ့ခါကျတော့အဲ့ဖြစ်ချင်တဲ့လောက်ကိုလိုက်ပြီးတော့ဘေးကအန္တရာယ်မမြင်တော့ဘူးအခုဒီကောင်ကရန်ကုန်မှာတအားကြက်နေတယ်ရန်ကုန်မှာတိုးလို့တော့မပေါ့ဘူးဘာကြောင့်လဲရွေးကောက်ပွဲလုပ်ဘူးလို့ကျွန်တော်ပြောတာရှင်းရှင်းလေးဒေါအောင်ဆန်းစုကြည်ကအဆုံးဆုံးလေးသူတွေးလာပြီးသားသူ့အသက်သင်သေးပြီဒေါအောင်ဆန်းစုကြည်ကလည်းသိတယ်သူ့တမိုင်းဒီသူသေးဝိုင်းရင်ဒီလိုဒီကောင်လေးရဲ့လက်ထက်မှာသေးဝိုင်းရင်တော့မသူ့တမိုင်းမရိုင်းတော့ဘူးတမိုင်းလှတယ်ပေါ့ဗျာဒီကောင်လေးနဲ့ညှိနိုင်မှုမရှိလို့ဒေါ်စုမထွက်လာတာတလန်လို့တတ်ရှုလို့ရှိရင်လူတစ်ထောင်လောက်ပါမှာကျွန်တော်ရှိလာပဲเนาะကျွန်တော်ဟိုကကျွန်တော်ပြောချင်တာကျွန်တော်တလန်လို့ပြောမယ်ဆိုရင်ကျွန်တော်နေနေအခုမဟာမိတ်ဈာမနေတာတမမနေနေတိတ်ဂီယူမဆိုင်လို့ကျွန်တော်တို့ကနိုင်ငံရေးလောက်တာဒေါ်လာရေးလောက်တာတိတ်ဂီယူမဆိုင်လို့ကျွန်တော်ကဒေါ်အောင်ဆန်းစုကြည်ကိုခင်ဗျားတို့ချစ်တာတော့ပိုချစ်တယ်ဒါပေမဲ့အမေတော့မခေါ်ဘူးကျွန်တော်မှာမွေးရတဲ့အမေရှိတဲ့အတွက်အမေလို့တော့မခေါ်ဘူးကိုစားပြုပြီးလည်းမခေါ်ဘူးအမေကတယောက်ပဲရှိရမယ်နော်အဲ့တော့ကျွန်တော်ပြောချင်တာကဗါလဲဆိုတော့ခင်ဗျားတို့ဒေါ်ဆန်းစုကြည်ကိုကျွန်တော်တို့လည်းချစ်ပါတယ်လေးစားပါတယ်တန်ဖိုးထားပါတယ်လက်ရှိအစိုးရရှိနေတဲ့သားနဲ့လည်း NUG ဆိုပြီးတော့ရှင်ပြိုင်အစိုးရလိုဘာလို့ဖွဲ့တယ်အဲ့မှာတွေကစမာဝါတဲ့ခါကျတော့အဲ့မှာတွေကစမာဝါတဲ့ခါကျတော့နိုင်ငံတကာကပါအံ့ဩသွားတယ် NUG ဘာကြောင့်ဖြစ်ပေါ်လာတာလဲလက်ရှိပြည်တွင်းထဲမှာတကယ် UG တကယ်လုံနိုင်ကြိုင်နိုင်တဲ့တကယ်အင်အားရှိတဲ့ရဲဘော်တွေအကုန်လုံးထောင်ထဲကိုရောက်တောထဲကိုရောက်ဟိုကကိုမောင်ကိုဝစ်နေရတဲ့လူတွေလည်းအများကြီးဘသူ့မှာမယုံရောတဲ့လူတွေအများကြီးဒါပေမဲ့ဒီတော်လန်ရေးကအောင်ပါလားဆိုတော့အောင်ပါအောင်အောင်လည်းကြိုးစားမှာကျွန်တော်တို့နောက်နှစ်နှစ်တွင်းမှာအောင်အောင်ရမယ်ဆိုပြီးတော့ကျွန်တော်တို့ရည်မှန်းချက်ချပြီးသားနော်မဖြစ်ဖြစ်အောင်လည်းကျွန်တော်တို့ကြိုးစားနေကြတယ်အဲ့တော့ဆောနာပြောဆိုပြည်သူလူထုဘော်ကိုလည်းတော်လိုင်းရေးလမ်းစဉ်နိုင်ငံရေးလမ်းစဉ်လက်နက်မပါဘဲနဲ့တိုက်ခိုက်လို့ရမယ်နီးတွေကိုဘယ်သူမှမတင်ပေးဘူးစောစောကပြောဆိုတကယ်အခုဖြစ်နေတာတိုက်ပွဲအဆင်ပဲရှိသေးတယ်စစ်ပွဲအဆင်ကိုမရောက်သေးဘူးတိုက်ပွဲဆိုတာတစ်ဖက်နဲ့တစ်ဖက်နဲ့တိုက်မယ်ခွာမယ်ဖြတ်မယ်တောက်မယ်ဒါတော့အဆင်ပဲစောစောကပြောဆိုတကယ်ဟိုဒီဘယ်လိုပြောလို့ပြောဟိုစစ်ပွဲကြီးဖြစ်ပြီဆိုရင်လူတွေလည်းနေစရာနေရာမရှိတော့ဘူးစောစောကပြောဆိုတိုင်းရင်းသားတွေကအရာတွေကိုပဲဟုတ်တယ်ဒေါ်အောင်ဆန်းစုကြည်ကျွန်တော်ပြောတယ်ကျွန်တော်တို့ကနိုင်ငံရေးအရာသူ့ကိုယူသေးနေတာမဟုတ်ပုံကိုရေးအရာကျွန်တော်ပြောနေတာသူလက်စားရတယ်ကျွန်တော်တို့သိတယ်အင်္ဂလန်ကိုသူ့မျိုးရည်ရှိကိုပတ်စံလွှဲလိုက်တယ်ကျွန်တော်တို့သိတယ်အဲ့ဒါတွေကစကားစားရှိမှာအချက်လက်ရှိတယ် EU မှာအချက်လက်ရှိတယ်အမေရိကန်မှာအချက်လက်ရှိတဲ့ခါကျတော့လက်ရှိသွားနေတဲ့အရေးကအဲ့မှာလုံးလက်ချလည်းလိုက်နေတာဗျမြန်မာနိုင်ငံကြီးကရှုပ်ထွေးတယ်တေချာလေးလာမှသာလေအဆင်ပြေတာနော်အဲ့တော့ကျွန်တော်တို့ပြောချင်တာကတော်ဆန်းစုကြည်ကိုကျွန်တော်တို့ကကောင်းတယ်လို့သတ်မှတ်တာမဟုတ်ဘူး။ရိုးသားတယ်၊ပွင့်လင်းတယ်၊သူ့တမိုင်းကရှင်းတယ်။ဒါနဲ့ဆိုတော့လက်စားတယ်ဆိုတဲ့အကြောင်းကမယူပါဘူးလို့ပြောလို့ရှိရင်လည်းယူအောင်ဖန်တီးပြီးတော့အကွက်ကြကြစီစဉ်တာလည်းဒီကောင်တွေပဲ။ဒီကောင်တွေကနှစ်ပေါင်း80ဗျာ။ကျွန်တော်ခက်ရရင်ပြောပြရမယ်ခင်ဗျားတို့နားလည်အောင်။အပြိုရောတစ်ခုလက်ရောမုတ်ဆိုးမရောတလင်ကွာရောနှစ်လင်ကွာရောဖာတယ်မရောဖာကောင်ရော तू ကအကုန်လုံးနဲ့ညှူဆွဲပြီးတော့ဘလိုနီးနဲ့မရင်းချင်းလို့ရတယ်ဆိုတာကိုဒီစကားစားအကောင်တွေကသိပြီးသား။ကျွန်တော်ပြောရရှင်းလားမသိဘူးအဲ့တော့မင်းတို့တနက်ပဲကြိုင်ကြိုင်ဘလို့ပဲကြိုင်ကြိုင်ဘယ်ကောင်းကိုဘလို့ကြိုင်တွေ့ရမှာဆိုတော့သူ့မှာနီးနာတွေရှိပြီလားဒါပေမဲ့အဲ့ဒါတွေကိုထောင်းလုံးပေါင်းကြည့်အောင်နားလေတာအတိုင်းသားတွေပဲနားလေတာ
ဒီကောင်လေးရဲ့လမ်းစဉ်ကိုသိကြတယ်တိုင်းရင်းသားတွေပဲပပဆဆခံရလို့တိုင်းရင်းသားတွေကဒါကိုပဲသိကြအဲ့တော့ကျွန်တော်ပြောတာကမနေ့တနေ့မှအပြိုလေးဖြစ်ပြီးတော့ရီးစားစားပေးခံလိုက်ရတာကိုရင်ခုန်ပြီးတော့လိုက်သွားတာအခုတော်လိုင်းရေးဘိုက်တစ်လုံးနဲ့ပြန်လာတော့မှလက်သက်ပြည်သူကိုရှာခိုင်းတာဒါကျွန်တော်ရှင်းရှင်းလေးပြောပြတာအဲ့တော့စောလာပြောသလိုလက်စားတာတို့မစားတာတို့ဆိုတာတွေကိုကျွန်တော်တို့စိတ်ဝင်စားဘူးကျွန်တော်စိတ်ဝင်စားတာပြည်သူလူထုရဲ့အခွင့်အာဏာနဲ့ပြည်သူလူထုရဲ့အမှန်တရားကိုရိုက်ချိုးခံရလို့ဒီတော်လိုင်းကြီးမှာကျွန်တော်တို့ပါလာတာကျွန်တော်တို့ဒီတော်လိုင်းမှာပါလာတာเนาะအဲ့တော့ဟိုစောလာပြောလို့လက်စားတာတွေခြေစားတာတွေပြောနေဒေါ်အောင်ဆန်းစုကြည်လက်စားခဲ့တယ်ထားအောင်เนาะအဲ့တော့စောစောကပြောသလိုပါဗျာဟိုဖန်ဝရန်ပါတာမပါတာဒါတွေကိုကျွန်တော်ပြန်လေ့လာပြီးဦးမယ်နော်စောစောပြောကျွန်တော်ဖြေပေးမယ်တခုချင်းကျွန်တော်မေးကျွန်တော်ဖြေပေးမယ်စောစောကပြောသလိုဂျန်သူကမဖမ်းမဲနဲ့လွတ်ထားပြီးတော့ဒလန်လို့ဆွဆွဲပြီးတော့သူ့တေတွင်းကိုသူတူးခိုင်းတဲ့လူတွေလည်းရှိတယ်ဒီနိုင်ငံမှာနော်စောစောကပြောသလိုဟိုအချင်းချင်းချင်းအားမှာပေါ့ပရိပခဖြစ်အောင်ယုံယုံမားအထင်လွဲအောင်လို့လုံးမှာလည်းသူတို့တွေပဲကျွန်တော်တို့စဖန်းသွားခါစားဆိုကျွန်တော်တို့ဒလန်လို့တော့ဆွဆွဲခံရတာကျွန်တော်တို့ပေါင်းသွားပြီလို့တော့ထင်ရတာဒါပေမဲ့ဒီတော်လေးမှာကျွန်တော်တို့2014တည်းကနေစပြီးတော့အခြေခံမျိုးပါတင်တန်းကိုပေးပြီးတော့မျိုးပေါ်ကိုလွှတ်ထားတယ်ကျွန်တော်တို့ရဲ့ရဲဘော်တွေအများကြီးကျွန်တော်မြုပ်နေလာတဲ့ရဲဘော်တွေအများကြီးအခုလှုပ်ရှားနေတာလည်းအဲ့လူတွေများတယ်တချို့ကျွန်တော်တို့ရှိမှလာတောင်းနေပစ္စည်းဟာဘာပေးပါညာပြီးမပေးနိုင်ဘူးငါတို့တော့မှဒီမှာရုံးကရတယ်မနေဘူးကျွန်တော်တို့ဒါပဲပြောတယ်ဒါပေမဲ့ဆောင်းတော့ကျွန်တော်ပြောသလိုအကွက်ကြကြစီစဉ်ထားတဲ့ရန်သူရဲ့ခြေကိုကျွန်တော်တို့ကစမြင်မိတာအဲ့တော့စောတော့ပြောသလိုပေါ့ဟိုဒေါန္တာဇော်ဝေဆိုးတမီးတွေအေးစောတော့ပြောတဲ့ဟိုဥယျာဉ်မှုတမီးတွေကျွန်တော်တို့တိုင်ထားတာရှိတယ်ကျွန်တော်တို့မှာအချက်လက်ရှိတယ်လို့ကျွန်တော်ပြောလာပြီးသားအဲ့တော့စောတော့ပြောသလိုသူတို့တွေကြတော့နိုင်ငံခြားမှာကြောင်းတက်နေတယ်ဟိုမှာနေနေတယ်ဒီမှာနေနေတယ်သူတို့ကမျိုးဆက်တစ်ဆက်အတွက်စဉ်းစားတာလေသူတို့တည်သွားရင်တော့မှနောက်လာမဲ့မျိုးဆက်ကသူတို့မျိုးဆက်ပဲဖြစ်ရမယ်ဆိုပြီးတော့သူတို့အဲ့လိုမျိုးဆက်ပညာတတ်မျိုးဆက်ပေါ့မွေးတာပေါ့ဒါနဲ့သူတို့မျိုးမွေးရတဲ့မျိုးဆက်တွေကလာရမကောင်းတဲ့ခါကျတော့အဆင်မပြေဘူးမြန်မာနိုင်ငံမှာအဲ့လိုလူမျိုးတွေအများကြီးသပိုင်းကိုပြန်လည်ကြည့်အဲ့တော့ဒီဒေါ်လာရေးကဘယ်လိုအခြေအနေရှိနေလဲဆိုတော့ရှင်မြို့ပေါ်ကလူတွေစောစောကျွန်တော်ပြောသလိုနိုင်ငံရေးလမ်းစဉ်ဒေါ်လာရေးလမ်းစဉ်ချပြရမှာအခုရွေးကောက်ပွဲလာတော့မယ်ခင်ဗျားတို့ဒီတိုင်းပဲငြိမ်နေကြပါလားရွေးကောက်ပွဲလာတော့မယ်ခင်ဗျားတို့ဒီတိုင်းပဲငြိမ်နေကြပါလားနောက်တစ်ချက်တကယ်လို့ပေါ့အခုကျွန်တော်တို့စစ်ပွဲကြီးတွေဖြစ်လာတဲ့ခါကျရင်နော်ဘယ်လိုနေကြမလဲဘယ်လိုလုပ်ကြမလဲဘလို့ရက်တည်ရမလဲဆိုတော့ကျွန်တော်ပြောပြမယ်အဲ့တော့ဆောင်းတော့ပြောသလိုဒီကောင်လေးစည်ရင်တိုင်းကြီးလာနေတဲ့အချိန်မှာစည်ရင်တိုင်းကြီးနေလာစည်ရင်တိုင်းကြီးနေဘယ်ဥတီနေတယ်ပေါ့ဥတီကြလမ်းကြောင်းလာနေတဲ့အချိန်မှာပြည်သူလူထုကဘာပြောမလဲဆိုတော့ဘာလို့ရမလဲဆိုရှင်တပ်ပင်တွေကိုလှဲခုတ်ပလိုက်အဲ့လမ်းကြီးပိတ်သွားအောင်ဓာတ်တိုင်တွေကိုချိုးပလိုက်ဒါဆိုရှင်အဲ့မှာသူတို့ကြာသွားမယ်ဒါလူထုကလက်နဲ့မပါပဲတော်လာလာနော်နောက်ပြီးတော့ဆောင်းတော့ဒီမှာဒီစောနာပြောတဲ့လမ်းကြောင်းတွေမှာပေါက်လူတွေပေါက်ပလိုက်လမ်းတွေဖြတ်စီးပလိုက်ဆိုတော့အဲ့ဒါဒါဖြတ်တော့ကြီးပဲဒါဖြတ်တော့ကြီးပဲလူလူကလက်လက်မပါပဲနဲ့တနက်မကင်ပဲနဲ့တော်လိုင်းကြီးလှုပ်လို့ရတယ်ဆိုတဲ့ဟာကိုပြောပြတာတကယ်အရေးကြီးတဲ့အချိန်မှာပါဒါတွေကနော်စောနာပြောတဲ့ဟိုစကားပြောတာမပြတ်ဘူးဆိုတဲ့ဟာကိုတော့ကျွန်တော်တခုတော့ပြောမယ်နော်ကျွန်တော်တော့သူများလိုပဲရန်မတွေ့တော့ဘူးရန်တွေ့ဖို့လည်းအစီအစဉ်မဆွဲတော့ဘူးဘာလို့လဲကျွန်တော်အဲ့လိုစကနဲ့ဂျန်နဲ့မပြောဖို့အတွက်ကိုကျွန်တော်လည်းအားလုံးကပြောလာလို့ကျွန်တော်အားကြောင့်မေးခွန်းတွေမေးကြပါမေးခွန်းတွေမေးကြပါဘယ်လိုအခြေအနေမျိုးကိုသိချင်တာလဲတကယ်ဆောက်မှားခဲ့တာဘယ်သူမှားခဲ့တာလဲကျွန်တော်ပြောပြီးသားအဲ့တော့အကုန်မီးရှို့မှာပေါ့ကွာတဲ့ Okay ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ခင်ဗျားတို့မေးမယ်ဗျကိုကိုတက်ဖို့လာတဲ့ရန်သူထိုင်ပြီးရှစ်ခိုးပြီးတော့ကျွန်တော်တောင်းပန်ပါတယ်ဗျမလုပ်ပါနဲ့လို့ပြောရင်တော့မှလုံးမဲ့ကောင်စားတွေကိုခင်ဗျားတို့ကလက်ပိုက်ကြည့်ပြီးထွက်ပြေးသွားရင်တော့ခင်ဗျားတို့ဟာပဲဆုံးရှုံးပါတော့အခုအညာကိုကြည့်လိုက်လေအညာကိုကြည့်လိုက်ခင်ဗျားတို့အညာမှာစကားစားမီးရှို့တယ်စကားစားမီးရှို့တယ်လို့ပြောတယ်မလား तू ဟိုမှာတိုင်ထားတာ PDF တွေရှို့ပြီးထွက်ပြေးသွားတယ်လို့ပြောတာအဲ့ဒါ88အတွေ့အကြုံလေးကိုပြောပြမယ်တော့ကျွန်တော်တို့လည်းဒီရှေ့မီနောက်မီနေနဲ့အကုန်လုံးနဲ့နီးနီးကပ်ကပ်နေတော့ရွာတွေကိုဒီ KNU ယူနီဖောင်းနေတိုင်းသားယူနီဖောင်းနေနဲ့ဝစ်ပြီးတော့ဒီစစ်တပ်ကမီးရှို့ပလိုက်တယ်မီးရှို့ပြီးတော့ခါလဲမီးရှို့ပြီးတော့သူကဘာလို့လဲဆိုတော့နိုင်ငံတကာမှာတိုင်လိုက်တယ်။အာတိုင်ရင်းသားတွေကရက်ဆက်တယ်၊ရွာသားတွေကိုတတ်တယ်မီးရှို့တယ်ဆိုပြီးတော့
哎，现在嘞，咱家里啊，都当然也多呗，都五杂八鸟的，一切嘞，树上人嘞，天天搬家又得，接来嘞，没得些钱嘛。咱家里吧，没得干，基本破碎片的，怎么的啊？哎，到现在是老板了嘛，你叫哪里搬家这里多，比如不如你那等下嘞，不如楼下嘞，搬家一家嘛又不如楼下说，偏偏嘞，咱家里公路哪里拉的了？你讲嘞，零零亩的公路，咱家地他们拉老路面了，咱家地他们老哇老路面了，新鲜的一批啊。哎，老金，我表达个，这个 B D A 的不如加贵，你家来说的好。说那个都米修吧，都把路表了，没地方了，楼价我看下路，没地方了，楼价。原来特别冷的，哎呦，别加麻烦的。大老金，路啊，松松的，一三百路表达不的，喏，就那哎呦，人就那爸妈看见了，来的在哪边的？哎，老，比如路路个奶奶来，那是谁的嘛？过完过谁家家吧？这人有懂得家吧？啊，好啊，好路啊，好路呢，捡起来，地路啊，地路呢，捡起来，捡起钱面多的嘛呢？哎嘛，当地啊，来呢，肥婆婆嘛，就那对你面的啊的，就那啊，没看，不，没看见到路，就那差别话了起来。哎，那些钱的嘛，不多的哟，不露老吧，不多的哟，不露老吧，就那路啊，不标不，不多的用几吧，不多的没用几吧，那路就那路没标不。本身路别的那啥钱交人啊，阿龙玩蛋的路，都要停下来，都出路里来，别的不啦。哎，你钱干啦哦，差不了，钱干啦哦，滴滴这张也留着，没加给我，谁也嫌面了没？哎，哥，喏，挂了吧？哎，哥，没加给我，谁也嫌面了嘛？皮带子，喏，哎，你谁也嫌过，小差不多，本身路盘盘买路西买路，别的那下买路来着，所以就那标准都多了，可能等别的路吧，都标了，不是干的。可能等么，那等么别路，像我们有江上路边买路，喏，哎呀，说路就那个，阿哥侬不得比较好路，没修地路，没修好路，别在那下地路，别在那下好路秒背地路秒背，皮卡西的路的路他别在那，哎呀，那路也那边，喏，说那路，我等下这边呢，杜米呢比你的克里的啥比较，你他妈多了呢，杜米呢，就那路等他妈说，杜米吧等比较，杜米老帮老你的啥，说那就。看那伊不老细嘞，不嘛的，看那伊不老细嘞，不老不嘛当然伊他妈的不老看那伊细嘞塑料个，叫做啰三得来着。他细伊那个伊嘛，也不也不细着呢，也不好哩。当然伊不嘛得啥细细呢，俺没有做俺们嘞，十多了嘞，塑料钱哩哩，叫做啰少几笔着。八楼白天嘞塑料钱么，叫做少撇他笔哒。你当然伊也昂昂嘛，叫做你老婆表没？喏，哎哟，叫做啰表姐那个，比如露露的。D N U G M O D 的，啊，和 B D A 的 D B D A 的，叫那路啊，没标呢，啊，过去嘛，路多嘞，叫那路新北的，我比如路新北的，我提多嘞，提啊，啥个啥也没得干耶，第半山路说的没嘛也包没了，叫那路当然也新面了没下过，比如路也偏要偏哪一块了嘛，堵路叫那标了新的嘞，堵路没新的，就当然也叫那十多嘞嘛呗，第路第讲嘞，第是安那先生嘞，啊，没别当然马达嘞，叫那路路得龙都龙偏嘛。说那标准没有来的，我啦十栋比例啊，说那标准的户，我水门路的啊，十块钱比例，都是比例来的，比例来的强大。俺都八家都强大了嘞，九十万的都是加过进来了。俺都九十万我加过进来的，像我也比如都是俺都六六都是卡巴曼批到马达嘞，哪样的卡马都是啊，地不生的啊卡，我啥坏蛮的不，俺都批到嘛。啊，过这一块我没扒到喏，这一块你妈也我没扒到。我嘛，我都过干了嘛，细的嘞，我都过干嘛细的嘞，路东要我，得有个盘哦，盘过来抽个，抽到啥个啥，谢谢你。这个路得有那啥个啥那啦，得啦，得你们说人，地路里有盘不啦？地我都过干了出来嘞，说那叫路标的路，是啥个啥嘞？哦，不能住不住包的啦。哎呦，哎的路个，我让偷来比说的我，看下路新大不？说那表示啥个啥也闹怪嘛，没些话的细节，啥个啥的，说那表示路没得样问，漏的个，哦，得样问问嘞，漏的漏的嘞，说那个，就那路趟过过在东过在桥嘛，那个先比的嘛，他皮包拿来钱的，喏，现在变拿来，没个人包的哦，没些话的贴嘞，啊，比如跌下来贴嘞，他十几岁了，不都慢慢塞到大来巴拉嘞，哎，刚才啥比如，哦，那都没个那路塞在这里叫的，哎说。就那路标进来个，那是刷卡啥文贵的，不要要来说的哈嘞。然后也讲就那标吧嘛，对标了，钱啊、名啊、身标都晓得嘞。哦，啊，钱别比几年下来不咯？就那标是刷卡啥文贵的，新鲜的。
အခုတပိတ်ချင်းရွှေလုပ်ငန်းရှိတယ်မုတိမုံမိရွှေလုပ်ငန်းရှိတယ်နောက်တော့ခြောက်မခွေးပခုတ်ကူဘက်ကရှင်းနေမော်တွေရှိတယ်အဲ့ဒါကြီးရှိနေတာပဲအဲ့ဒီရဲ့ဝင်ငွေကိုခင်ဗျားတို့နည်းနည်းလေးစုံစမ်းဖို့တော့လိုရဲ့ဗျာနော်အဲ့ဒါတွေကိုဆောလာတော်လန်ရေးရဲဘော်တွေအနေနဲ့လည်းလက်ပတောင်းတောင်းလောက်ကိုမကြည့်နဲ့လက်ပတောင်းတောင်းဆိုတာမြားခေါ်လာတာဘုရင်လေးပြောရဲအဲ့တော့ဆောလာကပြောသလိုဒီလက်ရှိဖြစ်နေတဲ့အခြေအနေတွေကိုကိုယ်ပိုင်ကိုနားမလည်ကြရင်မေးကြပါနော်မစင်ကြတော့မလုံခြုံဘူးပွင့်လည်းပြောနားမလည်မေးကြပါကျွန်တော် Telegram လည်းဖွင့်ထားပါတယ် Viber လည်းဖွင့်ထားပါတယ်ဆိုတော့ Viber ပေါ်မှာရေးတဲ့စာတွေကိုဖြတ်ချင်ရင်သူ့မှာ software ရှိတယ်အဲ့ Viber ပေါ်မှာမိနစ်လေးတွေရှိတယ်အဲ့ဒါလေးဖြတ်လို့ချင်းစာသူ့မှာ auto ပြတ်သွားတယ်နော်လက်မေးကြည့်ကြပါကျွန်တော်ကစကားအကုန်မပြောဘူးဆိုတာကျွန်တော်တော့ဘယ်လိုကိုယ်စကားအများကြီးပါသွားလို့ရှိရင်အဆင်ပြေဘူးနော်တာလီဆွားပါတာလီဆွားပါနော်အခုတချို့တွေကတော်လိုင်းစာတွေကကျွန်တော်ပြောတယ်အေးဗမာလဲလို့မေးတာเนาะအခုဆောင်းလာပြောတဲ့ဟိုရခိုင်နေပါလားလို့ကျွန်တော်ပြောပြမယ်ရခိုင်နေကကချင်မှာလည်းရှိတယ်မြောက်ပိုင်းမှာလည်းရှိတယ်တောင်ပိုင်းမှာလည်းရှိတယ်နေရာတိုင်းမှာရှိတယ်ကချင်ကကချင်မှာလည်းရှိတယ်ဗောနော်ဒီအေးအဖွဲ့တွေကကျွန်တော်ပြောချင်တာတပ်ပေါင်းစုကနေရာတိုင်းမှာရှိတယ်ဒါကျွန်တော်တိတ်ထုပြောလို့မကောင်းတဲ့အရာတွေဒါတော့ပဲကျွန်တော်အရေးမပြောပဲရခိုင်လူစဆဲတော့လည်းဗမာတွေပဲအဲ့တော့ပန်ပန်ဆဲလူဆိုတဲ့ကောင်မတော့ပါတာရောပန်ဆယ်လို့ဆိုတဲ့ကောင်မကဘာလို့စပြောလဲဆိုတော့အေးအေးဆိုတာတက်ခဲလို့ဘာအားလုံးလဲသူကဟိုလောင်သလိုလိုပြောင်းသလိုနဲ့တော်လန်ရေးမှမသိနိုင်ငံရေးမှမသိအမျိုးသားရေးမှမသိတော့အဲ့ဒီနောက်တွေကိုမပါကြပါနဲ့ဆက်ပြီးတော့လဲဒီတော်လန်ရေးကိုဆက်ပြီးတော့အားပေးကြပါလို့ပဲကျွန်တော်ပြောချင်တယ်စိတ်တက်မကြကြပါနဲ့ဒီတော်လန်ရေးအောင်ကိုအောင်ပါပါတော့အောင်ဖို့အတွက်ကိုလည်းခြေတလန်းကိုလှမ်းနေပါပြီမကြခင်အချိန်တော်တွေမှာကျွန်တော်တို့လည်းပြန်ဆုံပြောပြန်ဆုံဖို့တော့ရှိမှာပါတော့ဒါနဲ့ကျွန်တော်တို့မသေးခင်တော့ပြန်ဆုံကြပါအားလုံးကျေးဇူးတင်ပါတယ်